ော်သတင်းလေးစတော့မယ်။ကရင်ပြည်နယ်မြောက်ပြည်မြို့အနီးမှာရှိနေတဲ့ကာစီနိုကြားပြတ်လုပ်ငန်းများဆယ်လာပိုင်းအပီးပိတ်ဆိုတဲ့သတင်းတော့ကြားနေပါဗျ။အားလုံးမင်္ဂလာပါ။ MM မြန်မာရှင်နေမှကြိုဆိုလိုက်ပါရစေ။ကျွန်တော်တို့ရှင်နေဟာဆိုရင်နေ့စဉ်နေ့ဦးတော်လင်းနဲ့ပတ်သက်တဲ့သတင်းထုတ်သတင်းကောင်းတွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးနဲ့ပဲအသိုက်တင်တိုင်းသိရအောင်ဘင်းနာက note ခလောင်းလေးကိုပဲနေပေးခဲ့ပါနော်။ကျေးဇူးသူများကိုသူပဲကျေးဇူးတင်ပါတယ်။ရွှေကုတ်ကိုတဲ့လေးကောမေထော်တလေးဒေတာဘတ်မှာမြောက်ရီမျိုးအနီးရှိလောင်းကစားယုံများနောက်ပြောင်းရွှေဖွင့်မယ်လို့လဲသတင်းတွေထွက်ပေါ်နေပါတယ်။ပြန်ပြောမယ်နော်။ကရင်ပြည်နယ်မြောက်ရီမျိုးအနီးမှာရှိနေတဲ့ကာစီနိုကြားပြတ်လုပ်ငန်းများဆယ်လာပိုင်းအပြီးပိတ်မယ်တဲ့။ပိတ်တယ်ဆိုတာကနေရာပြောင်းမှုအတွက်ပိတ်မဲ့အနေအထားမျိုးကိုတွေ့ရပါတယ်။ရွှေကုတ်ကုနဲ့လီကီကော်မေတော်တလေးပတ်ပါတဲ့မြောက်ရီမျိုးအနီးရှိလောင်းစားယုံများပြောင်းရွှေ့ဖွင့်လက်မယ်ဆိုတဲ့သတင်းတွေထွက်ပေါ်နေပါတယ်လက်ရှိအချိန်မှာကင်ပြည်နယ်မှာတနေ့ကျွန်တော်တို့ထောက်ပြမယ်နော်ကင်ပြည်နယ်ကြောက်ခတ်ကြောက်ခတ်ဘက်မှာကြားပြန့်ခိုင်းပေါ့နော်ကြားပြန့်လုပ်ငန်းတွေကာစီနိုတွေနဲ့ပတ်သက်ပြီးတော့မှလှုပ်ဖို့အတွက်ကိုဒါကျွန်တော်တို့ဟိုစီစဉ်နေတယ်လို့ဒါကျွန်တော်တို့သိရပါတယ်အဲ့တော့ကရင်ပြည်နယ်ကြောက်ခတ်မှာကြားပြတ်ခိုင်းတွေနေရာယူထားပါတယ်နော်လက်ရှိအချိန်မှာနော်ယခုအချိန်မှာကရင်ပြည်နယ်ကြောက်ခတ်နေရာမှာကြားပြတ်ခိုင်းကက်ဆီနိုတွေတည်ဆောက်ဖို့အတွက်ကိုနေရာယူထားတာကိုဒါကျွန်တော်တို့အခုသိရှိရပါတယ်အဲ့ဒါအခုကရင်ပြည်နယ်နဲ့ပတ်သက်တဲ့အခြေအနေဖြစ်ပါတယ်အဲ့ဒါကရင်ပြည်နယ်နဲ့ပတ်သက်တဲ့အခြေအနေပါတရုတ်နိုင်ငံကုမင်းမှာမြောက်ပိုင်းမဟာမိတ်၃ဖွဲ့နဲ့စာကစားဘက်ကစစ်ဥပဒေချုပ်ဘိုလ်ချုပ်မင်းတပ်နိုင်တို့ကုမင်းမှာတရုတ်ကုန်သွယ်ရေးကိစ္စဆွေးနွေးကြတယ်လို့သိရပါတယ်။အပြစ်ရက်ပြီးတော့မှတရုတ်လမ်းအတွက်တရုတ်ကုန်သွယ်ရေးကိစ္စဆွေးနွေးကြတယ်လို့လည်းသိရပါတယ်။ရတဲ့အကျိုးအမြတ်ခွဲဝေတုံးဆက်မှုအပါအဝင်လည်းရှိတယ်လို့တော့သိရပါတယ်။တရုတ်ကြီးအစီအစဉ်နဲ့ပေါ့နော်အေတဖွဲ့တဲ့တီချာရခိုင်ပြည်နယ်အပြစ်အခက်ရက်ဖို့ကိစ္စနဲ့အတူစကားစနဲ့အေဒေါက်တာညိုထွန်းအောင်တို့ဆွေးနွေးကြတာလည်းရှိတယ်လို့တော့သိရပါတယ်။ဒါပေမဲ့ဘလို့အပြည့်ထွက်လာမလဲဆိုတော့ကိုတော့အခုထိတည်တည်ကြကြတော့မသိရသေးပါဘူးအကယ်၍ဒီအကြောင်းတရားတွေကိုကျွန်တော်တို့ကြည့်ရမှာတကူကအေအေဘက်ကဒေါက်တာညိုထွန်းအောင်တို့ဘလို့သတင်းစာရှင်းလင်းပွဲတွေလှုပ်လာမလဲနောက်မြောက်ပိုင်းကြီးနောက်သုံးဖော်တို့ကဘလို့သတင်းစာရှင်းလင်းပွဲလှုပ်လာမလဲဒီအရာတွေကိုကျွန်တော်တို့ကစောင့်ကြည့်ရမှာဖြစ်ပါတယ်ခင်ဗျနိုင်ငံရေးကနေစကားစစ်တက်အပီးအပိုင်ထွက်ခွာဖို့လိုကြောင်းဂျပန်မှာရောက်ရှိနေတဲ့ NUG နဲ့တိုင်းတာလက်နက်ကိုင်အဖွဲ့ကိုယ်စားလှယ်တွေကပြောတာကိုတွေ့ရပါတယ်။မြူသားညီညီအစိုးရ NUG နဲ့ NRG တိုင်းတာလက်နက်ကိုင်အဖွဲ့အစည်းတွေ EAO တုံးခွရဲ့ကိုယ်စားလှယ်တွေဟာမေလ15ရက်နေ့တော့ဂျပန်နိုင်ငံတိုကျိုမြို့မှာသတင်းစာရှင်းလင်းပွဲတစ်ခုပူးပေါင်းကျင်းပတယ်လို့သိရပါတယ်။ဒါတော်လိုင်း NRG တွေရဲ့စီးလုံးစွာယက်တည်နေမှုကိုနိုင်ငံရဲ့ခြားတနေရာမှာပါထင်ရှားမြင်သာအောင်ပေါ့နော်။ဒါပြသနိုင်ခဲ့တဲ့ရှားပါးတဲ့အရေးတစ်ခုလို့လည်းဒါသတ်မှတ်လို့ရပါတယ်လို့နော်။အဲ့တော့တရိသာရှင်းလင်းပွဲမှာကတော့ NUG ရဲ့ကျမ်းမာရေးနဲ့ပညာရေးဝန်ကြီးဒေါက်တာဇော်ဝေဆိုချင်းအမျိုးသားတပ်ဦး CNF ရဲ့အတွင်းရေးမှူးချုပ်စလိုင်းတလာဟဲနဲ့ကရင်အမျိုးသားအစည်းအရုံး KNU ပါပါတယ်နိုင်ငံသားရေးဌာနအတွင်းရေးမှူးစွန့်နေရောနဲ့ကရင်ဒီအမျိုးသားတိုးတက်ရေးပါတီ KNPP ရဲ့နိုင်ငံတကာနဲ့မဟာမိတ်ဆက်ဆံရေးရာကော်မတီအတွင်းရေးမှူးလူရီတို့ပါဝင်တက်ရောက်ခဲ့ကြတယ်လို့သိရပါတယ်ဒေါက်တာဇော်ဝေဆိုကတော့2021ခုနှစ်ဖေဖော်ဝါရီလမှာနိုင်ငံတော်တမင်ငံပုဂ္ဂိုလ်တော်ဆက်စုကြည်ဦးဆောင်တဲ့အယတအစိုးရကိုအထမအာဏာသိမ်းဖြုတ်ချခဲ့တဲ့မြန်မာစစ်တပ်စစ်ကောင်စီကအနာဂတ်နိုင်ငံရေးကဏ္ဍကနေအပိတိုင်စွန့်ခွာရမယ်ဆိုတဲ့တော်လိုင်းအင်အားစုတွေရဲ့အဓိကလူလာချက်ကိုဂျပန်မှာထပ်လောင်းအတည်ပြုပြောပြခဲ့တာကိုတွေ့ရပါတယ်။အရင်စစ်အာဏာရှင်ဟောင်းဗိုလ်ချုပ်မူကြီးတန်းရွှေလက်ထက်ကရေးဆွဲခဲ့တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေဟာစစ်တပ်ကိုနိုင်ငံရေးလုတ်ပိုင်ခွေအာဏာကြီးကြီးမားမားပိအပ်ထားခဲ့တယ်လို့လွတ်တော်ကိုယ်စားလှယ်၄ပုံတစ်ပုဒ်ကိုစစ်တပ်ကခံရရမယ်လို့လည်းပြောင်းလဲခဲ့ပါတယ်။ NUG ကတော့2021ခုနှစ်မှာ
စစ်တပ်အာဏာသိမ်းလိုက်တဲ့အချိန်ကနေစပြီးတော့မှအဲ့ဒီဖွဲ့စည်းပုံဥပဒေပြက်ပြဲခဲ့ပြီးဖြစ်တယ်လို့ယူဆတဲ့ကြောင့် NUG ကဆိုပါတယ်ဂျပန်မှာနိုင်ငံခြားရေးကော်မတီဒုတိယအကြီးအကဲဖြစ်တဲ့သူကိုမူရာမာဆာဟီရိုနဲ့တွေ့ဆုံဆွေးနွေးမှုအပြီးမှာတရင်းစာရှင်းလင်းပွဲမှာတော့စစ်အာဏာရှင်စန့်ချီရေးအင်အားစုတွေကပြည်တွင်းမှာဆစ်ဆောင်ပြည်သူတွေအတွက်အရေးတကြီးအကူအညီတွေလိုအပ်နေတဲ့ကိစ္စတွေကိုလည်းအလေးပေးပြောကြားသွားခဲ့တာကိုတွေ့ရပါတယ်ခင်ဗျာမြန်မာနိုင်ငံမှာပြည်တွင်းနေရဲစွန့်ကွာရွှေ့ပြောင်းရတဲ့သူ IDB အရေးအတွက်တင်သုံးတန်းကျော်ရှိနေပါတယ်အဲ့ဒီဆစ်ဆောင်တွေအတွက်ပညာရေးကျန်းမာရေးစောင့်ရှောက်မှုတွေကိုအခြေခံလိုအပ်ချက်တွေဖြည့်တင်းနိုင်မှုကိမ့်မဲ့နေတယ်ဆိုတဲ့အကြောင်းနဲ့အဲ့ဒီကဏ္ဍတွေမှာဂျပန်ရဲ့ပူပေါင်းဆောင်ရွက်မှုပန်ကြားလိုကြောင်း slide တလားဟဲကဆိုပါတယ်ခင်ဗျာNUG နဲ့ EAO အသုံးခွင့်ရဲ့ကိုယ်စားလှယ်တွေဟာတိုချိုမြို့ကိုမေလ10ရက်နေ့ကရောက်ရှိနေပါတယ်။တပတ်ကြာဆွေးနွေးမှုတွေလှုပ်ဆောင်သွားမှာဖြစ်တယ်လို့သိရတဲ့အပြင်မြန်မာဒေါ်လာရဲ့အင်အားစုတွေဟာဂျပန်လွှတ်တော်အမတ်တွေအရက်ပတ်အဖွဲ့အစည်းတွေနဲ့တွေ့ဆုံဆွေးနွေးဖို့ပါကြိုတင်စီစဉ်ခဲ့တယ်လို့သိရပါတယ်။ပြီးတော့ဂျပန်မီဒီယာတချို့နဲ့လည်းအင်တာဗျူးတွေလုပ်ခဲ့တယ်လို့လည်းသိရပါတယ်ခင်ဗျ။ဂျပန်မှာရောက်ရှိနေတဲ့ KNU ဘဒုဆော့ဖ်ဝဲထူဝင်နဲ့ KNPB ဥက္ကဋ္ဌခူဦးရဲတို့လည်းပါဝင်ပေမဲ့လည်းမေလ15ရက်နေ့သတင်းစာရှင်းလင်းပွဲကိုတော့နှစ်ဦးစလုံးမတက်ရောက်ခဲ့ပါဘူး။တွန်လိုင်းကုစလေအစုအဖွဲ့တွေဟာစစ်ကောင်စီအတွက်လင်းစီတင်ပေးမှုတွေကိုနိုင်ငံတကာကဝိုင်းဝန်းပိတ်ဆို့ရင်းဂျပန်အစိုးရကပူးပေါင်းတွန်အားပေးဖို့နဲ့အတူအိန္ဒိယအစိုးရကစစ်ကောင်စီလက်နက်တွေလွှဲပြောင်းပေးတာကိုတားဆီးနိုင်ရေးကူညီဖြောင်းပြပေးဖို့နဲ့အတူစစ်ကောင်စီလက်ဝေကံအဖွဲ့စည်းတွေနဲ့မပတ်သက်ပဲလူသားချင်းစာနာမှုအထောက်ပံ့တွေကိုတခြားလမ်းကြောင်းကနေပို့ဆောင်ပေးနိုင်ရေးကူညီလှုံ့ဆော်ဖို့အဲ့ဒီအချက်တွေကိုပါဂျပန်အာနာပိုင်းတွေစီတွေကိုတိုက်တွန်းတောင်းဆိုခဲ့ကြတယ်လို့သိရပါတယ်ဂျပန်နိုင်ငံသားရေးဝန်ကြီးကကိုမူရာဟာမြန်မာနိုင်ငံကကိုယ်စားလှယ်တွေနဲ့တွေ့ဆုံခဲ့ကြောင်းကြေညာပေမဲ့လည်းဆွေးနွေးမှုမှာပါဝင်သူတွေရဲ့နာမည်တွေကိုတော့အတိအကျမထုတ်ပြန်သေးဘူးလို့သိရပါတယ်ဒေါ်လာအင်အားစုတွေဘက်ကအရေးပါတဲ့ကိုယ်စားလှယ်တွေကိုတိုချိုကိုရောက်ရှိနေခဲ့ခြင်းဟာမြန်မာအရေးပါဝင်ဖြည့်ရှင်းတဲ့အခါမှာဂျပန်ဘက်ကတိတာတဲ့မူဝါဒဥတီချက်အပြောင်းလဲတွေရှိလာတာကိုမြင်သာစေရလို့လေးလာတဲ့သူတွေကသုံးသက်ကြပါတယ်ခင်ဗျာတပတ်မှလည်းဂျပန်ကမြန်မာနိုင်ငံမှာစီဝိုင်းယူနီမြုပ်နှံမှုတွေအများအပြားရှိနေတာဖြစ်တဲ့အတွက်ကြောင့်အာနာသိန်းစစ်ကောင်စီနဲ့ဆက်ဆံရေးပြတ်တောက်ဖို့အခက်အခဲတွေရှိနေမှာဖြစ်တယ်လို့လည်းသိရပါတယ်အဲ့တော့ကျွန်တော်တို့ဆန္ဒပြောခဲ့သလိုပဲလက်ဝတ်ပွဲကြီးကြီးမားမားကြီးကြိတ်တော့ကြိတ်နေကြပါဦးကဲဆက်လိုက်ပြီးတော့မှကျွန်တော်တို့ရှင်းလာမယ့်အချိန်မှာပြန်ကြည့်ကြစို့နော်ရခိုင်ပြည်နဲ့ပတ်သက်ပြီးတော့မှအာစာခေါင်းဆောင်တူဦးနဲ့နောက်လိုက်တူဦးတို့ကိုဒက်လက်ခဲရဲ့အများပြားနဲ့တူဖမ်းမိတယ်တဲ့။ကဲနော်အဲ့တော့ဒီအနောက်ပိုင်းတရင်လာပြီ။အာစာခေါင်းဆောင်တူဦးနဲ့နောက်လိုက်တူဦးတို့ကိုမေလ15ရက်နေ့တုန်းကလက်နက်ခဲရဲ့အနေနဲ့အတူဖမ်းမိခဲ့ပါတယ်။ဘင်္ဂလားဒေ့ရှ်အထူးရဲတပ်ရင်းကနေပြီးတော့ပြောကြားချက်ရသိရပါတယ်။ကော့ပဇားခရိုင်မှာရှိနေတဲ့ဒုက္ခသည်စခန်းအမှတ်20အနီးမှာရှိနေတဲ့လာပါလဟာတောင်ကုန်းအတဝိုက်ကုန်းမေလ15ရက်နေ့မနက်ပိုင်းကဝင်ရောက်စီးနင်းတဲ့အချိန်မှာပဲဖမ်းမိခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ခင်ဗျာဖမ်းစီရမိတဲ့သူတွေကမာစတာဆိုလင်းဆိုပြီးတော့မှတည်ကြတဲ့မိုဟာမက်ရှောင်းလန်နဲ့သူရဲ့လက်ထောက်မိုဟာမက်ရီယက်တို့ဖြစ်တယ်လို့သိရပါတယ်၆လုံးပြူတနက်တလက်နဲ့တနက်ချီတွေလက်ပစ်ဘုံတွေအပါဝင်လက်လုတ်ဘုံတွေနဲ့မိုလူတော့ပလင်းဘုံများပါဖမ်းစီရမိတယ်လို့သိရပါတယ်မွတ်စလင်ဒုက္ခသည်စခန်းတွေနဲ့အတူလူတက်မှုများနဲ့ရာဇဝတ်မှုများအလုံးမင်းထူပေါ်တဲ့အတွက်ကြောင့်ဘင်္ဂလားဒေ့ရှ်အထူးရဲတပ်ရင်းကအာဆာလက်နက်ကိုင်အဖွဲ့ကိုအထူးသတိထားစောင့်ကြည့်နေတယ်လို့ဖမ်းဆီးမှုတွေလည်းပြုလုပ်လဲရှိတယ်လို့ရဲတပ်ရင်းနဲ့ပြောကြားချက်ကိုကူးကားပြီးတော့မှ Daily Star သတင်းတရမှာဖော်ပြထားတာကိုတွေ့ရပါတယ်ခင်ဗျာအာဆာအဖွဲ့ကိုနှိမ်နင်းတဲ့ကြီးကြီးမားမားအောင်မြင်မှုရရှိထားတယ်လို့အဖွဲ့ရဲ့ခေါင်းဆောင်ပိုင်းတဲ့အများစုကိုလည်းဖမ်းဆီးထားပြီလို့ရဲတပ်ရင်းကပြောပြထားပါတယ်ဖမ်းဆီးမှုတွေမှာလက်နက်ခင်းရန်လည်းအများပြားဖမ်းမိထားတယ်လို့သိရပါတယ်ခင်ဗျာ